နေ့နိုဝင်ဘာ23ရက်နေ့မှာပြန်လည်ဖြစ်ပွားတဲ့ရခိုင်ပြည်နယ်ကကြော့ပြန်တိုက်ပွဲတွေမှာစစ်တပ်ကအရာရှိအချုပ်ကိုဖမ်းမိထားကြောင်းရခိုင်တပ်တော် AA ကအတည်ပြုတယ်လို့ရခိုင်ပြည်နယ်မြောက်ပိုင်းကြောက်တော်မြို့နယ်မှာလည်းရဲစခန်းတစ်ခုလုံးလက်နက်ချသွားတယ်လို့သိရပါတယ်။ဒီကနေ့နေ့9နာရီမှာရသေးတောင်မြို့နယ်ကဒုံပိုင်နဲ့ချင်းခါလီနယ်ကြားဆောင်ရဲစခန်းနှစ်ခုတို့ကို AA ကတပြိုင်တည်းစီးနှင်းတိုက်ခိုက်ခဲ့တယ်လို့မင်းပြမြို့နယ်မှာလည်းစစ်ကားနှစ်စီးကိုတိုက်ခိုက်ခဲ့ပါတယ်။ဟုတ်ကဲ့ပါဒီမနေ့မှာရသေးတောင်နဲ့ဒီမင်းမြောင်းမျိုးနေတွေဘက်မှာတိုက်ပွဲဖြစ်နေတာတော့ရှိပါတယ်စခန်းတချို့တိမ့်ပိုက်ရရှိတာလည်းရှိပါတယ်ဟိုတချို့နေရာတွေမှာတိုက်ပွဲတွေဆက်ပြီးတော့ဟိုဖြစ်နေတော့ရှိပါတယ်ဟိုအရာရှိတချို့ဖမ်းဆီးရမိထားတာရှိတယ်လို့တော့ဟိုသိရတယ်ဒါပေမဲ့ဒီအသေးစိတ်အချက်လက်တွေကတော့ကျွန်တော်စီကိုရောက်လာတာမရှိသေးဘူးဗျဒုံပိုက်နေကြဆောင်ရဲစခန်းကျသွားပြီလို့အနီးပတ်ဝန်းကျင်ကဒေသခံနှစ်ဦးကပြောတယ်လို့ရသေးတောင်မြို့ပေါ်ကစစ်တပ်ခြေလျင်တရင်ခလာရ939နဲ့936တို့ကမနက်ပိုင်းကတည်းကလက်နက်ကြီးပစ်ကူပေးနေတယ်လို့ဒေသခံမျိုးသားတဦးကပြောပါတယ်မင်းပြမြို့နယ်ဖေသာပြင်းနဲ့ဖပြူရွာကြားရေကုန်စစ်တွေကားလမ်းပေါ်မှာစစ်တပ်ကားနှစ်စီးဒီကနေ့နဲ့8နာရီလောက်မှတိုက်ခိုက်ခံရလို့ကားတွေမိလောင်ပျက်စီးနေတာတွေ့ရတယ်လို့ဖေသာပြင်းရွာကဒေသခံမျိုးသားတဦးကပြောပါတယ်8နာရီဝန်းကျင်လောက်မှစစ်တပ်ကကားနှစ်စီးရဲ့တပတ်ကိုဒီချင်းဖောက်ပြူရော်တဲ့ကက်ရဲ့အနေကိုဖြတ်လာတဲ့အခါမှာဒီဘက်ဒီအေအဖက်ကနေကျွန်တော်တို့ကားတစည်းကိုကြတော့ဖြတ်တိုက်တယ်တစည်းကိုကြတော့မိုင်းဆွဲတယ်လို့တရေရထားပါတယ်။ဒါအပြင်မင်းပြမြို့နယ်ကျင်းတောင်မှာတက်ဆွဲထားတဲ့စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့အနီးပတ်ဝန်းကျင်ရွာတွေကိုကြားရောက်ပောက်ကွဲနေတယ်လို့သိရပါတယ်။လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဖေသာပြင်းရွာကအသက်50အရွယ်ဦးကျော်သိန်းဖြူဆိုသူနောက်ကျောင်းနဲ့6ရောက်မှာထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကြောက်တော်မြို့နယ်ထဲမှာတော့တိုက်ပွဲမဖြစ်ဘဲရဲစခန်းတစ်ခုလုံး AAC မှာလက်နက်ချအဖမ်းခံလိုက်တယ်လို့သိရပါတယ်။ကြောက်တော်မြို့တောင်ဘက်စေမိုင်းအကွာကအပေါ့ဝကြေးရွာရဲစခန်းကရဲ16ရောက်နဲ့မိသားစုဝင်တွေလက်နက်ချအဖမ်းခံလိုက်တာဖြစ်တယ်လို့ဒေသခံ2ဦးစီကသိရပါတယ်။ဒီကနေပြီးတော့သူတို့လက်နက်မချရင်တော့ဒီကနေပြီးတော့ဝင်တိုက်မယ်ဆိုတဲ့အကြောင်းကြားတော့သူတို့ကနေပြီးတော့အလုံးစုံလက်နက်တွေရောမိသားစုဝင်တွေရောအလုံးစုံသူတို့ကနေပြီးတော့လက်နက်ရှက်ပြီးတော့လဲဝင်တော့တာပေါ့။လက်နက်ချအဖမ်းခံတဲ့ရဲတွေနဲ့မိသားစုဝင်တွေကိုပေးလို့ရပို့ဆောင်ပေးပြီးအပဝရဲစခန်းကိုတော့အေအေကထိန်းချုပ်လိုက်ပြီလို့သူကဆက်ပြောပါတယ်။ရခိုင်ပြည်နယ်မှာတကြောပြန်တိုက်ပွဲဖြစ်ပွားတဲ့ဒီကနေ့မှာပဲစစ်တပ်ကစစ်တွေမျိုးအဝင်အထွက်ကိုပိတ်လိုက်လို့ပြည်သူတွေကုန်စည်ဝယ်ယူမှုများနေတယ်လို့စစ်တွေမျိုးကံမျိုးသားတို့ကဒီကနေ့မွန်းလွဲပိုင်းမှာပြောပါတယ်။သူကဝကားလမ်းတွေကတော့အကုန်လုံးပိတ်လိုက်ပြီးဒီကအေဒီနေ့မနေ့ကနေဝမှာစစ်တွေဝမျိုးဝင်အင်ထွက်ဖြစ်တဲ့ဝတက်ချင်းကကိုသူတို့ပိတ်လိုက်တယ်ပြီးတော့မှခုဆိုရင်ရောကြောက်တော်ကတင်မကက်ကိုလည်းပိုက်လိုက်ပြီးအေးဟောအကြောက်ဖြူမှလည်းပဲဟောကြောက်တုံးကက်ကိုပိုက်လိုက်ပြီးပြီးတော့မှဟောမှာရခိုင်တပြေလုံးကိုဟောပဲ့ပြီးတော့မှဟောဆွေးနေတဲ့ဟောအမြင်ရည်တွေပေါ့နော်ချက်ပြေးတွေအေးတွေဟောရွှေပြေးတန်းတွေကိုလည်းပိုက်လိုက်ပြီးသူတို့ဟောတမျိုးမှတော်လို့မရတော့ဘူးရွှေပြေးတန်းတွေကဒီကနေ့ပြန်လဲစတင်လိုက်တဲ့တိုက်ပွဲတွေကြောင့်စစ်တပ်နဲ့အေအေအကြား2022ခုနှစ်နိုဝင်ဘာလကယာယီအပြစ်ရထားတဲ့သဘောတူညီမှုပြက်ပြဲသွားပြီလို့ဆိုနိုင်ပါတယ်မင်းကညနေ၄နာရီခွဲလောက်ကစပြီးကချင်ပြည်နယ်လိုင်းစာမုံလိုင်းခက်ပတ်ဝန်းကျင်ကိုစစ်တပ်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်နေလို့အေအေအခြေဆိုင်ရာတပ်စခန်းပတ်ဝန်းကျင်ကိုလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တယ်လို့မြောက်ပိုင်းညောင်မဟာမိတ်သုံးဘွဲ့ကထုတ်ပြန်ထားပါတယ်။ဒီကနေ့တိုက်ပွဲမစခင်တပတ်လို့နိုဝင်ဘာ9ရက်နေ့ကမြောက်မြို့မှာကင်းလှည့်နေတဲ့ရဲတပ်ဖွဲ့ဝင်တွေကိုအေအေကဖမ်းဆီးမှုရှိတယ်လို့တစ်တုံညာနှစ်ခွန်စစ်စေးရေးမတိုင်ခင်ကပဲရခိုင်ပြည်နယ်မှာစစ်တပ်ကစစ်အင်အားဖြစ်နေလို့အေအေ ULA ခေါင်းဆောင်တွေကဘုန်းခိုချင်းတွေကြိုတူးထားကြဖို့တိုက်တွန်းခဲ့တာရှိပါတယ်။နိုဝင်ဘာ၈ရက်နေ့မှာရခိုင်ပြည်နယ်မှာတိုက်ပွဲတွေပြန်ဆလာနိုင်ကြောင်းမြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့ထုတ်ပြန်ချက်မှာပြောထားပါတယ်ခင်ဗျာ။